Hello အားလုံးမင်္ဂလာပါ Start My Hero Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ကျောင်းစီကအထားရဲ့ပုံလေးတွေကမှပြန်ညာသူတရားရဲ့ပုံစီကတော့မှဖြစ်ပါတယ်ဒါဗီဒီယိုကဘာမင်းလောက်ပဲရှိရတဲ့အတွက်ကြောင်းအဆုံးလေးကြည့်ပြီးတော့ပြောလိုက်ပါနော်ဒါနဲ့တူတူအကြည့်လိုက်အောင်base color ရောထုံးစံလိုက်ပါမယ်။base tone တွေဒီ lighting တွေ highlight တွေရောဒီ darkening color ရောထုံးစံလိုက်ပါမယ်။ light တောင်းလို့မရှိပါဘူဒီ day လိုက်တဲ့ခါမှာတော့ကျွန်တော် online တွေကို custom shot เนาะ custom shot ကိုဒီ day ကိုပြည်ပြင်းလိုက်ပါတဲ့အချိန်လေးကိုယူရပါမယ်เนาะခေါ်တော့နှကန်းကိုပုံပေါ်နေတာเนาะအမြင်တော့ညလုံးပါလေသူညလုံးတပိုးကြောင်တိုင်းပါတော့ဒီ granite gray ရောင်လေးပါတော့ granite gray ပါတော့စင်းရောင်စင်းညူရောင်လေးပါတော့စင်းပြားရောင်လေးအဲရောင်လေးသုံးထားပြပါတယ်ပြီးတော့ lighting လေးဟာ shadow တွေပါတော့ shadow တွေထပ်တင်ပါဆိုတော့ original ပုံစံမျိုးသေးရတော့ပါတော့ဘာလဲတနေရာနဲ့ထပ်ပြီးတော့ shadow တွေထပ်တင်ပါတယ်ဟိုင်းလိုက်ပါတော့မတော်မွေလေးမတော်မွေလေးညလုံးအသာပြေပါညလုံးဒီကတီတီကံပေါ်ပါတယ်ညလုံးခုံးမွေလေးလည်းခုဒီနေရာကျမှပဲညခုံးမွေလေးဆွဲပါတယ ကျွန်တော်ကျွန်တော် squad မှာတင်နေ squad လေးလုပ်ပြီးပို့တော့ဆက်ပါခင်ဗျာဒီ blending ပေါ့နော် blending ပါထားဒီဓာတ်ရုံလေးနဲ့ညှိပါလေကျွန်တော် lighting ကြီးဒီ overlay layer ပေါ့နော်ဒီ color variation တွေသာပြချင်ပါတော့ blending နေနဲ့အရောင်လေးတစ်ချက်တန်ညှိပါလေဒါ choice ပေါ့နော်ပြီးတော့ဒီကျွန်တော် draw လေးစင်ပြေတော့ရှိပါတော့ဒါတော့ကျွန်တော် spin ကိုစဆွဲပါလေ spin ဘာလို့ spin က base color ရင်ထည့်တယ်ပေါ့နော်ဒီတော့အဲ quantity layer လာမှာပဲထည့်ပါမယ်ဒီရစားပြီးတော့ error တက်သွားပါတယ် error တက်ပြီးတော့ဒီ accessory တွေနဲ့ဒီ engine ကြီးဆွဲရပိုင်းရတော့ပါလာတော့ဘောနော်တက်သွားပြီးတော့မှအဲကိုဒီဘာလို့ final scene မှာပဲဒီ recording ပြန်ရောက်
OK, ပြီးတော့ background ပါเนาะ background ကတော့ simple background ပါလေ။နည်းနည်းလေးပါเนาะရောင်းနေတယ်လည်းညီပါလေ။ Person ရဲ့ sign to ပါเนาะ။အဲပုံရောဒီလောက်ပါပဲကျွန်တော်ဒီနေ့ဆွဲပြတာပုံရောဒီဘာကြောင့်လဲဆွဲငါရဲ့ share link ကိုညီပေးကြပါအောင်။ဆုံးဖြတ်ကြည့်ပေးရဲကျေးဇူးများတင်ရှိပါတယ်။နောက်မှာတွေ့ကြပါမယ်เนาะ။ Bye.